March 2018 Cost and Management Accounting မိကွန်းအတွက် number 4 ပို့ဆောင်ဆက်ပြီးလေ့ကျင့်ကြည့်အောင်ဒီပို့ဆောင်မှာ overhead နဲ့ပတ်သက်ပြီးပြောလိမ့်မယ် E-Limited က has to protection department နှစ်ခုရှိတယ် manufacturing ရဲ့နောက်တစ်ခု packaging ရဲ့ဒါ manufacturing နဲ့ packaging က production department နှစ်ခု two service department store နဲ့ administration နှစ်ခုရှိတယ်ဟုတ်ပြီစုစုပေါင်း department 4ခုပေါ့ production overhead တွေပေးတယ် run and rates machine depreciation store salary administrative salary နဲ့ light and heat power ရဲ့ပြီးရင် other overhead တွေရရှိတယ်အဲ့ဒါမှာ the following information relates to department is ဆိုပြီး department တစ်ခုချင်းနဲ့ပတ်သက်တဲ့ information တွေပေးတယ် electricity usage ကိုပေးတယ်ရာခိုင်နှုန်းနဲ့ဖွဲ့ပေးသွားတယ် floor space ကိုလည်း square meter နဲ့တွက်ပြီးပေးသွားတယ်အဲ့ဒီပြင် machine value အသုံးပြုထားတဲ့စက်ပစ္စည်းတွေရဲ့တန်ဖိုးကိုလည်းပြောသလို other overhead cost ကျတဲ့ပမာဏတွေကိုလည်းပြောသွားတယ်ပြီးရင် direct labor အောင်ပါပေးပြီး machine အောင်ပါပေးတယ်သူတို့နှစ်ခုကတော့ production department မှာပဲပေးပြီးတော့ number of store requisition store ကနေ material တောင်းခံပြီးအသုံးပြုတဲ့အချိန်အရေအတွက်ကိုလည်းပြောသွားတယ်နောက်အဲ့တော့ store department စီကနေပြီးတော့ manufacturing department ကတောင်းခံတဲ့ material ဒီအချိန်230ရှိပြီး packaging ကတောင်းခံတဲ့အချိန်က80ရှိတယ် the company policy is to reportion company policy က reportion လုပ်ပါမယ် service department overhead to the production department service department ရဲ့ overhead ကိုဒီ reportion လုပ်ပါမယ် using the direct method ကိုအသုံးပြုပြီးတော့ reportion လုပ်ပါမယ် on the following basis administration က 60% ဒီ administration ရဲ့စရိတ်ကိုဒီ manufacturing စီက 60% ကြာခံခိုင်းပြီးတော့ packaging စီက 40% ကြာခံခိုင်းမယ်ဒါဆိုရင်အခုပြောတဲ့ကိစ္စဒီဒါ reportion လုပ်တဲ့အခါမှာhighlight ဆွဲထားလိုက်မယ်နော် the company policy is to reportion service department overhead ကိုပြန်တောင်းတဲ့ကိစ္စနော်အဲ့တော့ direct method ကိုသုံးမယ်ဆိုတော့ production တွေစီကနေ direct charge လုပ်မဲ့သဘောကိုပြောတာ admin ရဲ့စရိတ်ကို manufacturing က 60% ကြာခံရမယ် packaging က 40% ကြာခံရမယ် store ရဲ့စရိတ်ကိုကျတော့ number of store requisition ပေါ်မူတည်ပြီးတော့ကြာခံခိုင်းမယ် other information တွေပေးသွားတယ် all calculation should be rounded to nearest dollar ကိန်းပြည့်ယူပြီးတော့ပေးရမယ်တသမလုံးဝမယူပါနဲ့เนาะအနည်းဆုံးကိန်းပြည့်ယူရမယ် complete the overhead distribution table ဆွဲပေးရမယ် for E-Limited on the following page ဟုတ်ပြီအဲ့ဒီမှာ space for working ဆိုပြီးတော့ working တွက်ချင်တွက်လို့ရအောင် space ပေးထားတယ်ပြီးရင် overhead distribution အတွက် statement ပေးထားတယ်အဲ့တော့ဒီနေရာမှာ overhead distribution အတွက်ကို table ပေးထားတယ်ဆိုတော့ဒီ table ကိုကြည့်အောင် run and race total စောစောတွေ့ခဲ့တဲ့ပေါ်ကတွေ့ခဲ့တဲ့အတိုင်းပဲအကုန်သွားထည့်မယ် run and race နောက်တစ်ခုဒီ other overhead ရဲ့ပြီး administrative ရဲ့ store and salary ရဲ့စသဖြင့်အဲ့ဒါတွေဒီဘယ်နှခုရှိလဲ2 4 6ခုရှိတယ်နောက်ဒီနေရာမှာ run and race ကစပြီးတော့2 4 6အဲ့6ခုစလုံးထည့်မယ်တန်းစီပေါင်းမယ် total basis ပဲအချိုးနဲ့ခွဲမလဲတင်တော်တဲ့အချိုးနဲ့ခွဲပြရမယ်ဒီတော့တင်တော်တဲ့အချိုးနဲ့ခွဲဆိုတဲ့အခါမှာ run and rates ကိုခွဲမယ်ဆိုရင် floor space နဲ့အချိုးချရမယ်အဲ့တော့ floor area basis လို့ရေးမယ် depreciation ကကျတော့ machine value နဲ့ခွဲမှဖြစ်ပြီးတော့ store salary ကဒါ store နဲ့ပဲသက်ဆိုင်တယ်ဆိုတော့ store column မှာပဲတော့ထည့်ပါ admin salary ကလည်း admin နဲ့ပဲသက်ဆိုင်တယ် admin column မှာတော့ထည့်မယ် power light and heat ကတော့ power light and heat ရဲ့သုံးစွဲမှုအနေထားအရသူပေးထားပြီးသားဖြစ်လိမ့်မယ် electricity usage 45ရာခိုင်နှုန်း30ရာခိုင်နှုန်း10ရာခိုင်နှုန်း15ရာခိုင်နှုန်းအဲ့ဒီချိုးတိုင်း45 30 10 15ဆိုတဲ့ရာခိုင်နှုန်းတွေနဲ့ခွဲပြီးတော့ပြပေးရမယ်နောက်တစ် electricity usage ပေါ်မူတည်ပြီးတော့ထည့်ပေးရမယ်နောက်တစ်ခု other overhead အဲ့ဒီ other overhead ကတော့ဒီသူပေးထားတဲ့အတိုင်းပဲဓာတ်ရိုက်သွားပြီးတော့ထည့်ပေးရမယ်နော်အဲ့တော့သူပေးထားတဲ့အချိုးအစားတိုင်း other overhead ဒီတန်ဖိုးအတိုင်းပဲဒါပေးထားတဲ့တန်ဖိုးအတိုင်းပဲသွားပြီးတော့ရေးသွင်းပေးရုံပဲပေါ့နော် other overhead က3420ဒီကြောင်ပြန်ပေါင်းကြည့်အောင်နော်3420ရဲ့2190 840 1590ပေါင်းလိုက်ရင်8000ဒီမှာပေးထားတဲ့ other overhead ကလည်း8000ဆိုတော့အဲ့ဒီပေးထားတဲ့အတိုင်းပဲသွားပြီးတော့ဒါ
ရေးသွင်းပေးလိုက်ရုံပဲဟုတ်ပြီအားလုံးပေါင်းလိုက်တဲ့ total ရလာတယ် department တစ်ခုချင်းရဲ့ ZA တွေကိုလည်းတန်းစီပြီးမြင်းပိတ်ပြီး total ပေါင်းလိုက်တယ်အဲ့ဒီအောက်မှာ reapportionment လုပ်ရမယ် reapportionment ခေါင်းစဉ်တက်လိုက် reapportionment ခေါင်းစဉ်တက်ပြီးတော့မှ administrative overhead ကို reapportion လုပ်မယ်ဆိုရင်အဲ့ဒီခွန်3.5ကို admin မှာ admin department မှာခွင့်ခတ်လိုက်ပြီးတော့မှ admin overhead ကိုခွဲရင်ဘယ်ချိုးနဲ့ခွဲမလဲသူပေးပြီးသား direct portion method 60/40နဲ့ခွဲမယ်ဒါဆိုရင်စောစောတွေ့ခဲ့တဲ့ administration ရဲ့ခွန်3.5ကို60%အတွက်40%အတွက် manufacturing နဲ့ packaging production department တွေကိုချခံခိုင်းလိုက် store ရဲ့ overhead ကိုတော့ number of store requisition ပေါ်မူတည်ပြီးတော့320နဲ့80ပေါင်း400ပေါ့နောက်တော့ဆိုရင်ဒီ total 80-50ကို400နဲ့စားပြီး320နဲ့မြောက်ရင် manufacturing ကချခံရမယ့်ပမာဏ80နဲ့မြောက်ရင် packaging ကချခံရမယ့်ပမာဏ store ရဲ့အောက်မှာတော့ total ကိုခွင့်ခံရမယ်ပြီးမြင်ပိတ်ပြီးရှင်းလိုက် service department နှစ်ခုရဲ့ overhead ဒီ nil ဖြစ်သွားရမယ်အဲ့တော့ဒီနေ့မှာ budget overhead cost ဒီ26,493ရဲ့12,209ကျပ်ရဲ့ဆိုပြီးထွက်လာမယ်ဟုတ်ပြီတော့ဆိုရင်ဒီနေ့မှာ revised total ဆိုပြီးတော့ဒီအဖြေတစ်ခုထွက်လာမယ်နောက်တစ်ခုဗာမေးလိုက်ကြည့်အောင် The manufacturing department absorb overhead on the basis of machine hour. Manufacturing department ဒီ OER ထွက်တဲ့အခါမှာ absorb overhead on basis of machine hour ဆိုတော့ budget production overhead ကိုတည်ပြီး budget machine hour နဲ့စာနောက်တစ်ခု packaging department ကတော့ absorb overhead on the basis of direct labor hour နဲ့ base လုပ်ပါတယ်သူကြတော့ direct labor hour ပေါ်မှာ base လုပ်ပြီးတွေ့ရမှာပေါ့ calculate the overhead absorption rate တွေတွက်ပေးပါ manufacturing department and packaging department using the company policy given to answer 2 decimal place အရေးကြီးတယ်2 decimal place လို့ပြောတဲ့အတွက်သတ္တမ2နေရာယူပေးရမယ်ဒါဆိုဒီနေရာမှာဒီ budget production overhead ကိုဒီbudget activity နဲ့စာပုံသဏ္ဍာန်လေးရေးလိုက်ပေါ့နော် budget activity နဲ့စာလို့ပဲရေးလိုက်ပေါ့ပြီးတော့မှအဲ့ဒီမှာ manufacturing အတွက်ဆိုပြီးတော့ manufacturing ရဲ့ budget overhead ကိုတည်မယ် manufacturing ရဲ့ budget overhead ဘယ်လောက်ရထားလဲတော့ပြန်ကြည့် manufacturing ရဲ့ budget overhead ဒီ26493ကိုတည်မယ်ပြီးရင်သူ့ရဲ့ budget machine hour နဲ့စာမယ်အဲ့တော့ manufacturing ရဲ့ budget machine hour ဘယ်လောက်ရှိလဲmachine hour ဒီ800နော်အဲ့တော့ manufacturing ရဲ့ budget machine hour 800နဲ့စာမယ်နောက်တစ်ခုဆိုလို့ရှိရင်လည်းဒီစောစောတွေ့တဲ့ packaging ဆိုရင်လည်း direct labor hour နဲ့ base လုပ်ပါလို့ပြောတဲ့အတွက်သူ့ရဲ့ direct labor hour 1600ဒါဆိုရင်သူ့ရဲ့ overhead ကိုတည်ပြီးသူကကျတော့1600နဲ့စာမယ်ဒါဆိုရင် manufacturing က800 machine hour နဲ့စာနောက်တစ်ခု packaging ကြလို့ရှိရင်သူ့ရဲ့ budget overhead ကိုတည်ပြီးတော့ budget direct labor hour 1600နဲ့စာဒါဆို OER ရမှာပေါ့နော် OER ဒီ base ပေါင်ရေးတဲ့နဲ့33.12 per machine hour ရဲ့ 6.38 per machine hour ရဲ့ဆိုပြီး OER တွေကိုရေးပေးရမယ်နောက်တစ်ပိုင်းပါဆက်ပြီးလဲကြည့်အောင် actual overhead and number of machine and direct labor hour အခုတစ်ခေါက်ပေးသွားတာ actual data ကိုပေးသွားတယ် actual overhead ပေးတယ်ပြီးရင် actual machine hour လည်းပေးတယ်လို့ actual labor hour လည်းပေးတယ် February 2018အတွက်ဒီတော့ manufacturing ရဲ့ packaging ရဲ့နှစ်ခုမှာ actual overhead ရဲ့ actual labor hour ရဲ့ actual machine hour ရဲ့ပေးတယ်တွက်ခိုင်းတာက overhead over absorption or under absorption over under absorb တွက်ပေးရမယ်February လအတွက်တော့ပေးရမယ် manufacturing ရဲ့ packaging ရဲ့ဒါဆိုရင် budget production ဒီနေရာမှာ manufacturing department နဲ့ packaging department ခေါင်းစဉ်နှစ်ခုတင်လိုက်နှစ် column ပေါ့ပြီးတော့မှအရာမှာ overhead absorption rate OER ဒီစောစောရထားတဲ့အဖြစ်ကိုဒီ manufacturing အတွက်ကဘယ်လောက်ပါ machine hour packaging အတွက်ကဘယ်လောက်ပါ labor hour အပေါ်ကတွက်ထားပြီးသားဒီနေရာမှာတွက်ခဲ့တဲ့ဟာကိုပြန်ကူးယူလိုက်ပေါ့နောက်ဒီမှာတွက်ပြန်ရေးလိုက်ပြီးတော့မှ actual activity လို့ရေးပြီးတော့ manufacturing ရဲ့အောက်မှာ actual machine hour 840ကိုရေးမယ် packaging ရဲ့အောက်မှာ actual labor hour 160ကိုရေးမယ်ပြီးရင်သူတို့နှစ်ခုကိုမြှောက်လိုက်တဲ့အခါမှာမြင်းပိတ်ပြီးတော့ factory overhead absorb production overhead absorb ဆိုပြီးစာညွှန်းလိုက်နောက်တော့ production overhead absorb ရပါမယ် OER actual activity နဲ့မြောက် production overhead absorb
အဲ့ဒီအောက်မှာ actual production overhead ဆိုပြီး2800ရဲ့9950ရဲ့ကိုရေးမယ်ပြီးမြင်ပေးလိုက်မယ်ချမှတ်ချက်ရှာလိုက် absorb ကများရင် over absorb လို့ရေးပြီးဒီ absorb ကနေခဲ့တော့ under absorb ဖြစ်မှာပေါ့နော်အဲ့တော့ over မြင်းဆောင် under absorb များရင် over absorb ဖြစ်မယ် absorb ကနေရင် under absorb ဖြစ်မယ် under absorb ဆိုရင် green ခတ်ပြီးပြပေးတယ်နောက်နံပါတ် D explain why E-Limited should use predetermined overhead absorption rate ဘာကြောင့် predetermined overhead absorption rate ကိုသုံးသင့်တယ်လဲဘာကြောင့် OER သုံးသင့်တာလဲလို့သူကမေးသွားတယ် predetermined overhead absorption rate ကိုသုံးမှသာ customer စီကိုသတ်မှတ်တဲ့ customer နဲ့ negotiate လုပ်မဲ့ရောင်းဈေးသည် all cost ကိုကာမိပြီးသားဖြစ်မယ်။နောက်အဲ့အတွက်ကြောင့်ကျွန်တော်တို့က customer စီကိုပြောတဲ့ selling price ထဲမှာ all cost ကိုကာမိရမယ် to cover all cost ပေါ့နော် all cost ကိုကာမိဖို့လိုတယ်။အဲ့တော့ cost အလုံးကာမိဖို့ဆိုလို့ရှိရင် fixed production overhead သည်ဒါ predetermined ကြိုတင်ခန့်မှန်းပြီးတွက်ချက်ထားရတယ်။ predetermined လုပ်ပြီးတော့ estimate လုပ်ထားရတယ်။အဲ့ predetermined rate အတိုင်း customer စီကတောင်းမဲ့ selling price ထဲမှာဒါ all cost ကိုတွက်ယူတဲ့အခါမှာအဲ့ဒီနှုန်းအတိုင်းထည့်တွက်ရမယ်ဒီတော့ to ensure that costs are passed on to the customer and when work is done အလုပ်ပြီးရောက်တဲ့အခါမှာ which should ensure that all overhead costs are covered during the period အဲ့ဒီကာလအတွင်းမှာကုန်ကျထားတဲ့ cost အလုံးဒီအလုပ်ပြီးမြောက်တဲ့အတူအကုန်လုံး cover ဖြစ်သွားရမယ်နော်အဲ့တော့ to ensure that costs are passed on to the customer cost ဒီအလုံးကို customer တွေစီကိုချကန်ခိုင်းရမယ်အဲ့တော့ cost အလုံးကို customer တွေစီကိုချကန်ခိုင်းတဲ့အခါမှာအလုပ်ပြီးမြောက်မှုနဲ့အတူအဲ့ဒီကာလကုန်ဆုံးချိန်မှာသက်ဆိုင်ရာကာလအတွင်းကျတဲ့ cost ဒီအလုံးဒီလည်း cover ဖြစ်ပြီးသားအနေထားရသွားလိမ့်မယ်အဲ့တော့ to assist with cost plus pricing setting cost ပေါ်မှာအမြတ်တင်ပြီးရောင်းဈေးတွက်တဲ့စနစ်ကိုဒါအထောက်အကူဖြစ်အောင်လို့ cost ပေါ်မှာအမြတ်ပေါင်းထည့်တဲ့ဆိုတဲ့ cost ကိုဒီ all cost ကိုအနည်းဆက်ဆုံးမှန်ကန်အောင်တွက်နိုင်ရမယ်အဲ့ဒီအတွက်ကြောင့် overhead နဲ့ပတ်သက်ပြီးတော့ဒီ overhead rate တွေကို predetermined အနေနဲ့ကြိုတင်တွက်ချက်ထားမှသာ estimate လုပ်လို့ရတယ်အနည်းဆက်ဆုံးပြောလို့ရမယ် Now explain why E-Limited has chosen the method used to absorb the overhead in the packaging department. Explain ဆိုရှင်းပြပါပေါ့။နောက်အဲ့တော့ဘာကြောင့် E-Limited က chosen ရွေးချယ်တာလဲ The method used to absorb the overhead in packaging department. ဒီတော့ method used to absorb the overhead in packaging department ဆို packaging department မှာသုံးလိုက်တဲ့ methodဘာ method ကိုသုံးထားလဲဆိုတော့ labor hour base နဲ့ OER တွက်ထားတဲ့ method ကိုသုံးထားတယ်။ labor hour base method ကိုသုံးထားတာဒီဘာကြောင့်သုံးထားတာလဲ။ E-Limited ကဘလို့နေထားနဲ့တွက်တယ်လဲဆိုတော့ OER ဒီ labor hour base နဲ့တွက်ထားတယ်။ဘာကြောင့်လဲဆိုတော့သူ့ department မှာ labor intensive ဖြစ်နေလို့ပဲ။နော်အဲ့တော့ E-Limited ရဲ့ packaging department ဒီ labor intensive ဖြစ်တယ်။ဘာကြောင့်လဲ။သူ့ department ကိုကြည့်လိုက်တဲ့အခါမှာpackaging department မှာ labor hour က1600ဖြစ်ပြီး machine hour 250ပဲရှိတယ်။ဒီတော့သူ department ရဲ့ overhead အများစုဒီ labor ကြောင့်ဖြစ်စေတယ်လို့သတ်မှတ်ပြီးတော့ labor ကြောင့် overhead တွေကုန်ကြတယ်။ဆိုလိုတာ labor နဲ့ပတ်သက်ပြီးတော့ကျမရေးဆောက်ရှောက်မှုရှိမယ် overtime charges တွေရှိမယ်။ပြီးရင်အဲ့ဝန်ထမ်းတွေနဲ့ပတ်သက်ပြီးတော့ကြိုးပို့လုပ်ပေးရတဲ့ ferry charges တွေလည်းပါတယ်လို့တခြားသော allowance တွေခံစား권တွေလည်းရှိတတ်တယ်။အဲ့ဒီအတွက်ကြောင့်ဒီ packing department မှာ labor တွေအဓိကအသုံးပြုထားတဲ့အတွက်ကြောင့်လူနဲ့ပတ်သက်ပြီး overhead ကအဓိကဖြစ်ပေါ်စေတယ်။နော်အဲ့တော့သူ department မှာကုန်ကျတဲ့ overhead အများစုသည်ဒါ labor intensive labor ကြောင့်အဓိကကုန်ကျတာဖြစ်တဲ့အတွက်သူ department ရဲ့ overhead ကိုဒီ labor hour base နဲ့တွက်တဲ့နေဆိုတဲ့ idea ကိုပေါင်းရေးပေးရမယ်။ဟုတ်ပြီဒါဆိုရင်ဒီပုံစံနဲ့ပတ်သက်ပြီးတော့ဒီ overhead distribution table ဆိုတဲ့ဇာတ်ဒီ overhead distribution table ဆိုတဲ့အလေးချင်းရယ်နောက်တစ်ခုဒီ OER နဲ့ပတ်သက်တဲ့သဘောတရားတွေရယ် over under absorb တွက်တဲ့သဘောတရားတွေရယ်ဒါတွေကိုသေချာသဘောတရားနားလည်အောင်ပြန်ပြီးတော့တွက်ချက်လေ့ကျင့်ကြည့်ပါပြန်ချရေးကြည့်ပါ